မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 6 Mathematics 1သင်္ချာအတွက်တရအခန်း3လေ့ကျင့်ခန်း 3.6 မှာပါတဲ့456ကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့နံပါတ်4ကဘာတွေပြီးတာလဲကြည့်ကြည့်အောင်အောက်ပါတို့ကိုရှင်းပါတဲ့နံပါတ်4ကကာကြီးရဝင်းစာ 3.16 အပေါင်း 3.12 ပြီးတော့ခွင်းပိတ်အနှုတ် 3.38 ကိုပြီးတာလဲဒါကာကြီးဒါဘယ်လိုရှင်းမလဲဆိုရင်လက်သေးခွင်းကိုအရင်ရှင်းရမှာပေါ့နော်ကျေးဇူးတော်အကျန်းလေးတွေမှာကြည့်မယ်ဒီလက်သေးကွင်းကိုစမရင်ရှင်းမယ်အဲ့အတွက်စမအကျန်းမှာပေါင်းပြမယ်3.16နဲ့3.12ကိုအကျန်းမှာပေါင်းလိုက်မယ်ပေါင်းလိုက်မယ်နော်6နဲ့ပေါင်းလို့10တည့်ရတည့်ပေါင်းလို့2ဒသမတဏ္ဍာနဲ့6ပြီးတော့3ပေါင်းတော့3အဲ့တော့သူ့ရဲ့အဖြေက3.28ရတယ်ဒီလက်သေးကွင်းလေးကိုအရင်ရှင်းရတာနော်အဲ့တော့သူ့ကိုရှင်းတော့3.28ရတော့ဒီနေရာလေးမှာ3.28ကိုထည့်မယ်အဲ့တော့ညီမချင်းဆိုပြီးတော့3.28အနောက်ကအနှုတ်3.38ဒါကဒီကိန်းနှစ်ခုကိုနှုတ်တာလဲကျွန်တော်တို့အကျမ်းမှာနှုတ်မယ်3.28 3.38သူကနှုတ်မှာနော်နှုတ်လို့ရှိရင်10တက်က10နှုတ်3ညချင်း2တက်က3ညနှုတ်တော့2ပဲရတယ်ဒသမတန်းတန်းရေးမယ်ပြီးတော့3ညရေးမယ်ဆိုရင်သူ့ရဲ့အဖြေက3.23ညဆိုတဲ့အဖြေရတယ်အဲ့ဒါအဖြေပဲလွယ်လွယ်လေးအဓိကကဒသမရေးချက်ကကျွန်တော်တို့ကဒသမလေးတွေကိုတန်းတန်းရေးပြီးတော့ဒသမရဲ့အရှိဖြစ်ဖြစ်အနောက်ဖြစ်ဖြစ်ကိလုံးမျိုးတန်းတန်းလေးရေးမယ်ဆိုအဖြေမှန်တယ်အဲ့တော့ထို့ကြောင့် ANS ဖြစ်ထုတ်ပြီးလာအဲ့တော့ခခွေပေါ့ခခွေက15.23ရဲ့အပေါင်း29.6ခွန်အပေါင်း36.39ဒီ3ခုကိုဒီ3ခုစပေါင်းပေးရမယ်ဒါဆိုအကျမ်းမှာအရင်သပေါင်းမယ်အကျမ်းမှာနော်ဒေါင်လိုက်ပေါင်းမယ်ဆိုမှတို့က15.23 29.6ခွန်တန်းတန်းလေးရေးနော်36.39ဒသမလေးကိုတန်းနေအောင်ရေးလိုက်လို့ရှိရင်ကျန်တဲ့ကိန်းတွေကလည်းသူတန်းသွားလိမ့်မယ်နော်အဲ့တော့ပေါင်းကိန်းတွေမြင်းဆွဲပေါင်းတဲ့အခါကျရင်လည်းကျွန်တော်တို့အဲ့လိုကိန်းတွေရအောင်မှာသူတို့ရဲ့ပေါင်းလို့ရတဲ့အဖြေလေးတွေကိုတန်းတန်းလေးရေးနော်ပြီးတော့ဒသမလေးတွေကိုတန်းတန်းလေးရေးလိုက်အဲ့ဒါဆိုရင်အဖြေက 80.99 ဆိုပြီးရမယ်အဲ့ဒါအဖြေပဲနော်ဒါလွယ်လွယ်လေးပါအဓိကပေါင်းတဲ့အခါဒသမလေးကိုတန်းနေအောင်ရေးဒသမအနောက်ကကိန်းတွေကိုလည်းတန်းနေအောင်ရေးမယ်ဆိုရင်ဒသမအရှိကကိန်းတွေကိုလည်းတန်းအောင်ရေးမယ်ဆိုရင်အဖြေလေးရမှန်တယ်ထို့ကြောင့် ANS ဆိုပြီးတော့ 80.99 ပေါ့အဲ့ဒါကခခွေဒါကခန်းငယ်ကတော့ကွင်းစားထဲမှာ 17.8 လေးပြီးရတယ်အပေါင်း 23.6 ခွန်ဒါတကွင်းဒါတခါရှင်းရမှာပြီးတော့အနှုတ်နောက်တစ်ခါလဲလက်သေးကွင်းလေးပဲဝင်းစားဆိုပြီးတော့ 9.36 အပေါင်း 3.18 ဆိုဒါကတကွင်းဆိုတော့ဆရာမတို့ကဒီအရှိရကွင်းကိုလည်းပေါင်းမယ်ဒီအနောက်ကွင်းကိုလည်းပေါင်းမယ်ဟုတ်ပြီနော်ဒါလေးဆိုအကျန်းမှာပေါင်းမယ် 17.8 လေးဒါ 23.6 ခွန်အဲ့ဒါပေါင်းလိုက်မယ်ဒသမလေးကိုတန်းတန်းရေးနော်အဲ့တော့တေချာလေးပေါင်းဖို့အစနမှတ်ပါတယ် 35.51 အဲ့တော့သူ့ပေါင်းတဲ့အဖြေက 35.51 ရတယ်အဲဒီလက်သေးကွင်းလေးကိုပေါင်းမယ်เนาะအကျန်းမှာပေါင်းမယ် 9.36 နဲ့ 3.28 နဲ့ကိုလည်းပေါင်းမယ်ဒသမတန်းတန်းလေးရေးမယ်เนาะအဲ့လိုအဖြေက 12.34 ဆိုပြီးရမယ်အဲ့တော့သူတို့ရဲ့ရတဲ့အဖြေတွေကိုဒီလက်သေးကွင်းနေအောက်မှာရေးလိုက်မယ်ဆိုရင်ဒီအရှိကလက်သေးကွင်းကိုပေါင်းတာက 35.51 ပြောဒီမှာအနှုတ်အနောက်ကလက်သေးကွင်းကိုပေါင်းတာက 12.34အခုဘာလောက်ကမလဲဆိုရင်ဒီနှစ်ခုနှုတ်မယ်အဲ့ဒါနှုတ်တော့လဲဆရာမတို့ကဒီမှာအကျန်းလေးမှာနှုတ်ကမယ်35.51ရေးလိုက်မယ်ဒီနောက်တစ်ခုက12.34ကိုအဲ့ဒီအောက်ကရေးမယ်နှုတ်မယ်နှုတ်လဲတေချာနှုတ်မယ်ဒသမကိုတန်းတန်းလေးရေးမယ်ဂဏန်းလေးတန်းအောင်ရေးမယ်ဆိုမှန်တယ်အဲ့တော့23.89ဆိုပြီးရတယ်အဲ့ဒါကိုဒီမှာထည့်လိုက်အဲ့ဒါအဖြေပဲနောက်တစ်ဘောကနံပါတ်5ကအဝေးပြေးကားတစ်စီးသည်တဲ့ခရီးတစ်ခုအသွားတွင်ဓာတ်ဆီ3ကြိမ်ဖြည့်ခဲ့ရာပထမအကြိမ်တွင် 12.2 ဂါလံဒုတိယအကြိမ်တွင် 17.6 ဂါလံတတိယအကြိမ်တွင် 13.4 ဂါလံဖြည့်ခဲ့ရသည်တဲ့ဓာတ်ဆီ3ငါဖြည့်ခဲ့ရတယ်စုစုပေါင်းဓာတ်ဆီဂါလံမီများဖြည့်ခဲ့ရသည်နည်းဆိုတော့မေကွန်းမှာဟောစုစုပေါင်းဆိုမှတော့ပေါင်းပြီးလိုက်ပေါ့နော်အဲ့တော့ဘယ်လိုမျိုးတွက်မလဲဒီပု္ပ္ပာဒါပု္ပ္ပာလေးဆိုတော့လိုတော့ကမယ်နော်မေကွန်းပြန်ကောက်ပါတယ်စွစုပေါင်းဖြည့်ခဲ့တော့ဓာတ်စီဂါလန်ဆိုပြီးတော့ညီမြချင်းဆိုပြီးတော့ပထမတော့ကဖြည့်ခဲ့တဲ့ဓာတ်စီ 12.2 ဂါလန်ပြီးတော့အပေါင်းဒုတိယဖြည့်တာက 17.6 ဂါလန်အပေါင်းတတိယက 13.4 ဂါလန်အလဲအပေါင်းလေးထည့်ပေးရတယ်စွစုပေါင်းဆိုတော့ပေါင်းပေးရတာပေါ့ပြီးတော့ဒါလေးကိုပေါင်းတဲ့အခါကျမတို့ကအကျမ်းမှာတပေါင်းမယ်နော်အကျမ်းမှာပေါင်းဒါက
Kalau kau pound jaya bos mana mama pound jaya orang, tungsak kau dah mana ngah galan jare, kau jang ENS suri lo, susu pound sih ke dua dasi galan ni aji, tungsak kau dah mana ngah galan. Tali uro kau aja mana pound jaya, no DP jale. นั่นไม่ใช่จะเราดูมิวจะมิวอีมวยเชิงเลมมาดีลงเขตตอนนี้ก็นั่นสังอาจจะมาตรงนี้เลมมาพี่ยังคุณนี่จวนตรงเซจะมาเลติเลมมาพี่ยังคุณนี่จวนลงเขตตอนนี้ก็จะมวยเชิงเลมมามีมีอาปูยาตมีอะไรมีมีอาปูยาตมีรูมีเงินกว่าที่ใดก็แล้วเปล่าปูเลยมีเงินเปล่าปูเลยมีอาหนุกยาเลยแต่ทำไมสมารู้ก็ กูเข้าไปลงแค่ตอนนี้ก็มวยเชิงเลมมาก็เปล่าเลยนั่นสังอาจจะมาตรงนี้เลมมาไม่กงก็ได้เนาะไม่กงปีแรกจะมาลงแค่ตอนนี้ก็นั่นสังอาจจะมาตรงนี้เลมมาลุกย้อนไปเจ้าเอร่ากูสมารู้ก็ปีแรกจะเข้าเลยเดี๋ยวลงแค่ตอนนี้ก็มวยเชิงเลมมาเนี่ยจริงนั่นสังอาจจะมาตรงนี้เลมมาจะคุณนี่จวนเนี่ยตรงเสียจะมาเลติเลมมาพี่เดี๋ยวสุดอ่ะจะคุณนี่มวยเชิงเลมมาเนี่ยจริงอ่ะตรงเสียจะมาเลติเลมมา เอาเป็นว่าไม่กวนดาวดูจะนำมาลาดีไม่กวนเอาสมารู้ว่าจะคุณนี่จวนลงแค่ตอนนี้ก็เช่าปูตัวมวยเชนละมาเนี่ยมาแล้วดูว่ามวยเชนละมามีเนี่ยปูแต่นี่สุขภาพดีอย่างเลยปูตัวมวยเชนละมาเนี่ยจริงสุขีดอ่ะนกุยอะไรนั่นเปล่าปูเลยมีอ่ะนกุยอะไรปลุกนกมันเลยจะมาส่วนนี้จีอะไรอย่างเงี้ยเราหนุ่มแต่ส่วนนี้ถ้าการนั่งสังหาเนาะถ้าจะมาตรงนี้ส่วนนั่งสังหาว่าอินจีกันนั่งสังหาถ้าตรงเสียจะปลุกจีเลยตรงเสียจีแต่จำมือสมารู้ว่า จีเรียงเงี้ยนู้สุดตรงเสียจะต้องมาดีที่ละมาเรียนนี่พี่รอนั่งสังอาจจะต้องมาตรงนี้ละมาหนุกยามนั่นนั่นเลยเช่นตัวพี่อาตรงยังอาจจะต้องมาตรงยังกูละมาสุดยาลิเมอะไรกูจะมาตั้งหนุกยามเนาะสมารถมาหนุกยามเราเนาะดีนะคุณหนุกยามพี่อาตรงยังอาจจะต้องมาตรงยังกูละมาอย่างเลยกูจะเอียนสุดพี่รอจะคุณนี่จวนลงเงี้ยตอนนี้ก็จะปูตัวมวยเชนละมาเนี่ยจริงตรงยังอาจจะต้องมาตรงยังกูละมาพี่ชอบกูเนี่ย อันนี้ก็สมารถดีพาลูกมาเลยสวัสดีอ่ะไม่ป้อมล้านนุ่มล้านมีเนี่ยปูสุดนุ่มไปอย่างเนาะจีเรียงเงี้ยนุ่มไปอย่างเนาะ